အဲ့ဒါလို့နဲ့တော်တဲ့ကစောင့်ပြီးတော့နေတရားလဲအားထုတ်ရင်းဒီလိုနေကြတာပေါ့ဘုရားလောင်းကလေးသိတ္တထားကလည်းနန်းတော်ထဲမှာအထင်အရာတွေနဲ့ချမ်းသာသာကြည်ပြင်းလာလိုက်တာတရွေ့နဲ့16နှစ်သားအရွယ်ရောက်လာတယ်ဘုရားလောင်းကလေးကလေသူ့ဘွဲ့တော်ကသိတ္တထားဘယ်သူတဲ့တော့သိတ္တထားဆိုတဲ့ဘုရားလောင်းကလေးက16နှစ်သားအရွယ်ရောက်လာတော့သူ့ကိုထင်းနှံဆွဲအပ်လို့ထင်းနှံစည်းစိမ်နဲ့ချမ်းသာနေလိုက်တာနန်းတော်ပေါ်မှာသူ့လည်းပဲအထင်အရာတွေနဲ့ဆိုတော့မေရော့နဲ့နေလိုက်တာ73နှစ်လောက်ကြာသွားတယ်နန်းစည်းစိမ်နဲ့လေ16နှစ်သားအရွယ်မှာနန်းအပ်လို့နန်းစည်းစိမ်နဲ့73နှစ်နေတယ်ဆိုတော့16ထက်3ထည့်လိုက်တော့29နှစ်အရွယ်ရောက်သွားပါတယ်ဟုတ်ပြီလားအဲ့ဒီတော့မှပဲတနေ့တော့ဖြင့်မင်းဥယျာဉ်ကိုထွက်တယ်ဆိုပြီးတော့ဘုရားလောင်းလေးထွက်တဲ့အခါမှာသူအိုသူနာသူသေးယဟန်လို့ဆိုတဲ့နမိတ်ကြီးလေးပါကိုမြင်ပြီးတော့ဒီတင်တန်ဝေကရပြီးတော့ထွက်ပါတယ်သိတ္တထဘုရားလောင်းဟာလေအသက်အားဖြင့်ဘယ်လောက်တော့29နှစ်အရွယ်မှာသူအိုသူနာသူသေးယဟန်ဆိုတဲ့နမိတ်ကြီးလေးမျိုးကိုမြင်ပြီးတော့တောထွက်ပါတော့တယ်တောထွက်လို့အစဉ်အတိုင်းသွားလိုက်တဲ့အခါကျတော့တရွေ့နဲ့ဥရဝေလာတောကိုရောက်သွားတော့ဟိုမှာစောင့်ပြီးတော့နေတဲ့ပင်စဝက်ကြီးတို့နဲ့တွေ့တော့တာပဲသူတို့တွေကလည်းဘုရားအလောင်းလာစောင့်နေကြတာမဟုတ်လားပင်စဝက်ကြီးတွေကစီးပြီးပြုစုကြလို့အဲ့ဒီအချိန်မှာဘုရားလောင်းကလည်းပဲအပြင်းအထန်ကြင့်ကြံပါတဲ့ဘုရားဖြစ်ဖို့ရအပြင်းအထန်ကြင့်ကြံတာလေတရွေ့နဲ့အစာအသောက်တွေလျှော့တဖြည်းနဲ့အစာအသောက်တွေချိုးချမ်းပြီးတော့ကြင့်လာလိုက်တာနံရိုးကြီးတွေများအပြိုင်ပေါ်လာအောင်ပိန်ချုံကြသွားတာလေနော်ဘုရားလောင်းဟိုကနန်းတော်ဘောကဆင်းပြီးတော့လာတော့ကအင်မတန်ပြည့်ဖြူနဲ့ချောမောပုဂ္ဂိုလ်ကြီးဟာအခုဆိုလို့ရှိရင်ပိန်ချုံကြသွားပြီမျက်လုံးကြီးတွေများဆိုရင်ဝက်ကြီးတွေဖြစ်လို့တဲ့ကြည်သာနန်းတော်ပေါ်မှာချမ်းသာနဲ့နေပြီးတော့လာခဲ့ရတဲ့ပုဂ္ဂိုလ်နော်အခုချိန်မှာအသာတော့တွေးလျှော့ပြီးတော့ပြင်းထန်ကြင်ညာလိုက်တာနံရိုးကြီးတွေအပြိုင်တိုင်းနဲ့မျက်လုံးကြီးတွေလက်ွက်ကြီးတွေဖြစ်လို့နံရိုးတွေကအပြိုင်တိုင်းခါဆိုတာကဆိုရင်ခချီကလေးပဲဖြစ်တော့တယ်ခချီကလေးပဲကြံတော့တာအိုးရှစ်ဘက်ကနေပြီးတော့ဝမ်းဘိုက်ကိုလက်နဲ့များစမ်းသပ်ကြည့်မယ်ဆိုရင်နောက်ကျောရိုးကြီးပါကြိုက်မိသွားတာခါလေးကလည်းခချီလေးပဲနေတော့တယ်မဟုတ်လားဟုတ်ပါအဲ့ဒါလောက်ကြည့်အောင်ဖြစ်ပုံတော့တာတင်မစုံရိုးကြီးတွေဆိုလို့ရှိရင်တစ်ကလအုပ်ရဲ့တင်မစုံကြီးတွေလို့ကိုဖြေးလို့ကုန်းကော့ပက်လာကြည့်မကောင်းရှုမကောင်းဟိုလူယုံနဲ့မတူပါဘူးပဲအယိုးစုကြီးလို့ဖြစ်နေတော့တာခေါင်းတော်ကိုစမ်းကြည့်မယ်ဆိုလို့ရှိရင်လည်းဘူးဒီပိန်ကြောက်ကြီးလို့ပါပဲနှထင်းကြီးတွေကလည်းခွဲလို့ကြည့်မကောင်းရှုမကောင်းပေါ့သပင်ကိုလက်နဲ့စမ်းပြီးတော့ပုတ်တက်လိုက်မယ်ဆိုလို့ရှိရင်ကြောင်မူမွေးကလေးတွေလိုပဲဆွေးကြည့်ပြီးတော့ကျွေးကြလာကုန်ကြတော့တာအိုးတနေရာကနေပြီးတော့တနေရာကိုသွားမယ်လို့ထလိုက်မယ်ဆိုလို့ရှိရင်ဘိုင်းကနေများလဲကျသွားတာအားဒီအင်းလေးကလုံးဝမရှိတော့ပါဘူးမသေးုံတမယ်ပဲတငွေ့ကလေးပဲကြံပါတော့တယ်အဲ့ဒါလောက်ကြည့်အောင်အပြင်းထန်ကျင်းပြီးတော့နေတာကိုဒုက္ခရစရိယာအကျဉ်းလို့ခေါ်ပါတယ်ဗါတဲ့တော့ဒုက္ခရစရိယာအကျဉ်းလို့ခေါ်ပါတယ်ဟုတ်ကလားဒုက္ခရဆိုတာကခဲရင်စရိယာဆိုတာကကျင့်တာဒုက္ခစရိယာမဟုတ်ဘူးနော်ဗါတဲ့တော့ဒုက္ခရစရိယာအကျဉ်းလို့ခေါ်ပါတယ်အဲ့ဒါလို့ပြင်းထန်ဘုရားဖြစ်ဖို့ရအတွက်ကြင့်ကြံနေတာဟိုဘေးကပြုစုပြီးတော့နေကြတဲ့ပင်စဝက်ကြီးတွေကဆိုလို့ရှိရင်ရေဘူးရေချမ်းကမ်းဟန်းလို့သိအားရကြတာပေါ့မကြခင်ဘုရားဖြစ်တော့မှာပဲအခုလိုအပြင်းထန်ဆင်းရဲခံပြီးတော့ကြင့်ကြံနေတာပေါ့အလွန်ကျဉ်းအားရကြတာဘယ်သူတွေကတော့ပင်စဝက်ကြီးငါဥတို့ကသိသဘောကြတာပေါ့ဘုရားဖြစ်တော့မှာပဲဘုရားဖြစ်တော့မှာပဲဒီလောက်ထိအောင်အပြင်းထန်ကြင့်ကြံနေစဉ်ဧကဖြစ်ရမှာပေါ့ဒါပေမဲ့လို့ဘုရားလောင်းကိုယ်တော်ကတော့ဖြင့်စဉ်းစားနေပြီအပြင်းအထန်အဆင်းရဲခံပြီးတော့ကြင့်ကြံနေတဲ့ဘုရားလောင်းကတော့ဖြင့်စဉ်းစားနေပြီအချိန်အားဖြင့်လည်းပဲ6နှစ်နီးပါးကြာလာခဲ့ပြီဒီထိအောင်တရားရပါလားမရဘူးဒီတော့စဉ်းစားတာပေါ့လောကကြီးထဲမှာအစအတောက်တွေချိုးချမ်းအဆင်းရဲခံပြီးတော့ကြင့်ကြံတဲ့သူတွေဟာငါတဲ့မပူကြပါဘူးဘယ်လောက်ပဲအဆင်းရဲခံနေဘယ်လောက်ပဲပင်မခံနေဆိုပေမဲ့လို့ငါတဲ့မပူကြပါဘူးအဆင်းရဲခံအပြင်းထန်ကြင့်ကြံလို့တရားသူရကြမ်းဆိုရင်ခုလို့ဆိုရင်ရလောက်နေပြီပေါ့
အခုတိအောင်မရသေးတာဟာလမ်းစဉ်မှားနေလို့ပဲဒီလိုစဉ်းစားပြီးဟုတ်ပြီဆိုပြီးတော့တစ်ထစ်ချဆုံးဖြတ်လိုက်ပါတော့တယ်ဘုန်းကြီးတို့ဘုရားလောင်းကအဲ့ဒါလိုပါဝိပိဿဝါဒီပုဂ္ဂိုလ်ပါဝိပိဿဝါဒီဆိုတာပါဠိလိုပြောတာပါခွဲခြားဝေဖန်ပြီးတော့သုံးသပ်လေးရှိတဲ့ပုဂ္ဂိုလ်လို့ဆိုတာပေါ့ဟုတ်ရင်ဒီလမ်းစဉ်မှန်ရင်လိုက်မယ်မမှန်ရင်မှားတယ်ဆိုရင်ပြုတ်ပြင်ပြောင်းလဲမယ်ဒီသဘောကိုဝိပိဿဝါဒီဟုတ်ပြီလားအဲ့ဒါလိုနဲ့ဘုရားကိုယ်တော်မြတ်ဘုရားလောင်းကိုယ်တော်မြတ်ကထုတ်ဖြတ်ပြီးတာနဲ့တပြိုင်နက်ဘုရားလောင်းဟာမဖြစ်ဘူးဒီလိုအစားအသောက်အခုလိုလျှော့နေရမမှန်ဘူးဆိုပြီးတော့အစားအသောက်ကလေးတွေပြန်ပြီးတော့နည်းနဲ့စားလာတယ်ဟိုဒီတိုင်းအရှင်ရဲ့ခံလို့မဟုတ်ဘူးဆိုပြီးတော့တဖြည်းနဲ့တူစားလာတယ်တူစားလာတော့နောက်တော့တဖြည်းနဲ့အားလေးတွေပြန်ပြီးတော့ပြည့်လာတယ်ပေါ့သွားနိုင်လာနိုင်တဲ့အခြေအနေရောက်တော့အနီးအနားကရွာတွေအကြည့်ကြွပြီးတော့ဆန်းခံဖုံးပေးတော့တယ်ဒီတော့ပင်စဝက်ကြီးတွေကစိတ်ပြတ်တော့တာပေါ့ဖျားလောင်းအပေါ်မှာမျောလင့်ချက်တွေကုန်ခန့်သွားတော့တယ်ဟန်တော့ပါဘူးကွာလို့ညည်းကြတဲ့ဘာဖြစ်လို့လဲဆိုတော့သူတို့ကတော့ဖြင့်အပြင်းထန်ဆင်းရဲခံကြက်မှတရားတို့ရတယ်လို့ဒီလိုစွဲနေကြတာမဟုတ်လားသူတို့ခေတ်သူတို့ခါတော့ကအဲ့ဒီဝါဒကြီးအဲ့ဒီလမ်းစဉ်ကြီးကတိတ်ထင်ရှားနေတာဟိုအခုလိုဘုရားကိုယ်တော်မြတ်ကဆွမ်းနေပြန်ဖုံးပေးတယ်ဆိုတော့ဒီရင်သူတို့ကစိတ်ပြက်ကြတော့တာပေါ့ဟုတ်တယ်မဟုတ်လားအပြည့်တန်ဆင်းရဲခံအထုံးမှတရားရတယ်လို့သူတို့ခေတ်စားနေတဲ့ကာလကြီးကိုဒါကြောင့်လဲဘုရားလောင်းပေါ်စိတ်ပြက်ပြီးတော့လက်လျှော့ပြီးတော့ဘုရားလောင်းကိုကစ်ကွာဆိုပြီးတော့ထားပစ်ခဲ့ကြတော့တယ်သင်္စဝတိတွေကလေတို့ညှို့လင်းချက်ထားသလောက်မဟုတ်တော့ပါဘူးကွာဆိုပြီးတော့ကဲနေရခဲ့ပြီတော့ကိုယ့်ဘာသာကိုပဲကြိုးစားအားထုတ်တော့မယ်ဆိုပြီးတော့အဝေးကိုထွက်ခွာသွားကြတာအဲ့ဒါလိုနဲ့ထွက်ခွာသွားရင်ကတဖြည်းနဲ့ဗာရာဏသီပြည်ရောက်ပြီးတော့မိဂဒဝုံတော့ရောက်နေကြတော့တာဘသူတွေတော့သင်္စဝတိဟုတ်တယ်အနာရေဘူးရေချမ်းကမ်းလှမ်းတဲ့ပုဂ္ဂိုလ်လည်းမရှိတော့ပါဘူးဘုရားကိုယ်တော်မြတ်တူးတဲ့ပါပဲဆုံးခံဖုံးပြီးတော့အားလေးတွေပြည့်လာတဲ့အခါကျတော့ခါတိုင်းလိုပဲမှန်နဲ့တရားတွေအားထုတ်အဲ့ဒီပင်စဝက်ကြီးတွေမရှိတဲ့နောက်ဘုရားလောင်းဟာဆက်လက်ပြီးတော့အားထုတ်တော့လမ်းစဉ်ကမှန်တယ်မဟုတ်လားလမ်းစဉ်ကမှန်သွားတဲ့အတွက်ဘုရားဖြစ်တော်တာပေါ့ဟုတ်ပြီလားဘုရားအဖြစ်တို့ရောက်သွားပါတယ်အဲ့ဒါတို့ကဆုံလာပြီးနေ့မှာဘုရားအဖြစ်တို့ရောက်ပြီးတဲ့နောက်ဘုရားရှင်ကိုရောမြတ်ကြီးကအခုခါမှာတရားဟောမယ်လို့ဆိုပြီးတော့ကျေးဇူးများတဲ့ပုဂ္ဂိုလ်အာလာရယတိဥဒကယတိတို့ကတော့ညံကောင်းလို့သူတို့ဥစားပေးတာအဲ့ဒီနောက်ဆက်ပြီးတော့ဘယ်သူဟောရမလဲလို့ဥစားပေးဟောရမလဲလို့စဉ်းစားတဲ့အခါကျတော့အခုပင်စဝက်ကြီးတွေပေါ်လာတာမဟုတ်လားဒါကြောင့်တရားဟောမယ်ဆိုပြီးတော့လိုက်လာတာဘုရားရှင်ကိုရောမြတ်ကြီးကတရားဟောမယ်ဆိုပြီးတော့အခုပင်စဝက်ကြီးတို့ထံကြွလာနေပြီဒီကနေ့ဝါဆိုလာပြီနေကြွလာနေပြီပင်စဝက်ကြီးတွေကဥရဝေလာတော်မှာနေတော့ကသူတို့ကပြုစုဘောရလို့ကျေးဇူးများတဲ့အတွက်သူတို့ကိုတရားဟောဖို့အခုကြွလာနေတာဘုရားကိုရောမြတ်ကြီးကတော်လန်းခီးကတပါးတဲ့မာနဲ့ကြွလာနေပြီအသားတော်ကဝင်းဆိုပူတော်အယကြီးကခတ်ထွားတက်တော်အပြင်35နှစ်မှန်ပြီးတော့ကြည့်လိုက်ကြစမ်းပါ29နှစ်အရွယ်မှာတောထွက်ပြီးတော့တောထဲမှာ6နှစ်ကျင့်ရတာဆိုတော့29နှစ်ထဲ6နှစ်ပေါင်းထည့်ရင်ဘယ်လောက်လဲအရွယ်ကောင်းတော့မဟုတ်လားကြည်စမ်းအခုချိန်ခါမှာနန်းတော်ဘော်တုန်းကအသားအည်မျိုးလိုပြန်ဖြစ်ကုန်ပြီမဟုတ်လားပြည့်ဖြိုးနဲ့အသားကဝင်းဆိုအရက်တော်ကြီးကမှာဟုတ်တယ်မဟုတ်လားဘာကောင်းဆောင်ဆိုတော့ခတ်ထွားကြီးပေါ့တက်တော်အပြင်35နှစ်အချို့အစ်စ်တွေကလည်းပြည့်နဲ့အသားရေးကပြည့်ဖြိုးဆိုတော့ပူတော်ကြောကြီးပေါ့အဲ့ဒါလို့ပူတော်ကြောကြီးအဖြစ်မှန်းပြီးတော့ကြည့်လိုက်ကြစမ်းပါအခုတော်လန်းကကြွနေပြီမာနဲ့ပင်စဝက်ကြီးတို့ရှိတဲ့နေရာကိုကြွလာနေပြီဒီကနေ့လိုဝါဆိုလာပြီနေညနေကြွလာနေပြီနေဝင်ဖြိုးပြအချိန်မိဂဒဝုံတောဇတ်တို့ရောက်သွားပြီပင်စဝက်ကြီးတို့ရှိတဲ့မိဂဒဝုံတောဇတ်ကိုရောက်သွားပြီအဝေးကလာနေတဲ့မြတ်စွာဘုရားကိုပင်စဝက်ကြီးတို့ကလည်းမြင်နေကြရပြီမြင်နေဆိုရင်မဲ့အချင်းချင်းသူတို့ချင်းလက်တို့ပြီးတော့ကတိကဝတ်ထားကြတဲ့ဟေ့ဟောကိုမှကြည့်ကြစမ်းမြင်ကြလားဟုတ်အရှင်ဂေါရမကြီးလာနေပြီကွာကြည်စမ်းထူးဆန်းမဟေးပြင်းလို့ဒုစီကိုလိုက်လာတာနဲ့တူတယ်ဟဲ့သူတို့ချင်းတိုးတိတ်ပြောကြတာဟေ့သူ့ကိုအရေးမပေးကြနဲ့နော်အရေးမပေးကြနဲ့ခရီးဥကြိုလည်းမစိုးနဲ့အသားနေ
တခုတော့ရှိတယ်ကွယ်တို့ကအိမ်တယ်ဆိုတော့နေရာကလေးလောက်တော့ပေးတာပေါ့ဒီလောက်ပဲတော့တက်တက်မပူနဲ့အဲ့ဒါလိုဂတိထားပြီးတော့သူတို့အိမ်ကြီးရနေနဲ့ရတာပေါ့လေဘုရားကိုယ်တော်မြတ်ကြီးကကြွလာပြီးမာနဲ့တွေ့၍နဲ့ချီးပြီးတော့ပင်စဝက်ကြီးတို့စီကိုကြွလာနေပြီတဖြည်းဖြည်းနဲ့နီလာလေပင်စဝက်ကြီးတွေရဲ့စိတ်တွေဟာလှုပ်ရှားပြီးတော့လာကြလေဖြစ်ပြီပေါ့တဖြည်းဖြည်းနီးလာတော့ပင်စဝက်ကြီးတွေကတဖြည်းဖြည်းသူတို့မျက်လုံးတွေလည်းပြုတ်ကျဲလာတယ်လို့ဖြစ်တယ်ဒါဟာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့တကူတော်တွေကြောင့်ပေါ့ပင်စဝက်ကြီးတွေရဲ့ကြောင်းကြီးနေရအဆက်ကိုလည်းရောက်ပြီးတော့သူတို့တွေဟာသူတို့ရဲ့ပိဋကဝတ်သူတို့မေ့ကုန်ပြီးတော့တပားကဘုရားကြီးပြည့်သွားတယ်ဘုရားနာရောက်တဲ့ဆိုရင်တပိတ်ကိုစမ်းယူတယ်အဲ့ဒါလိုလုပ်ပြီးတော့ခရီးဥကျိုဆိုပြီးတော့တာပေါ့အဲ့ဒီတပားကအဲ့ဒါလိုပြေးသွားတော့ဟိုကျန်တဲ့တပားကရေရင်းစီပြေးသွားပြီးတော့ရေချေသေးဖို့ဆိုပြီးတော့ရေတွေခတ်ယူလာတာမဲတပားကဆိုရင်ရေသေးတဲ့အခါမှာထိုင်ဖို့ဆိုပြီးတော့ဖင်တိုင်ကုန်လေးပြေးယူတယ်ဟိုတပားကခြေသေးတဲ့အခါမှာခြေပုတ်အိုးချမ်းဆိုပြီးတော့ခြေတော့ကိုပုတ်တိုက်တဲ့အိုးချမ်းပဲလေးသူတို့အတုံးလေးတွေလေအဲ့ဒါလေးတွေပြေးယူလို့ဟိုတပားကတော့ဖြင့်ခြေသေးပြီးဆိုလို့ရှိရင်ထိုင်ဖို့ဆိုပြီးတော့နေရာကလေးပါပြေးခင်းတာပေါ့အဲ့ဒါလိုနဲ့အလုံးပဲအတီးတီးဝေယဝတ္တတွေပြုမိကုန်ကြတော့တဲ့ဒါဟာဆိုရင်ဘုရားရှင်ကိုယ်တော်မြတ်ရဲ့မေတ္တာဓာတ်လွှမ်းခံရလို့ဖြစ်ကုန်ကြတာပါပဲအဲ့ဒီလိုပါခြေဆေးပြီးတော့ခင်းထားတဲ့နေရာကလေးမှာအပြန်ထိုင်လိုက်တယ်ဆိုရင်ပဲပင်စဝက်ကြီးတို့ကရွှွှဝေနဲ့အောက်တော့ငါရှင်ဆိုတဲ့အလုံးလေးကတငယ်ချင်းမိတ်ဆွေအဆင့်တူတန်းတူကိုပြောတဲ့အလုံးနှုံလေးတွေပဲတဲ့နဲ့လေပြင်းမူလားပြင်းလို့ကျုပ်တို့စီလိုက်လာတာလားဘယ်လိုလဲအောက်တော့ငါရှင်ဒီအတုံးလုံးလေးတွေနဲ့ဝိုင်းခေါ်ကြတာကိုဒီတော့ဘုရားကိုယ်တော်မြတ်ကြီးကပြောတယ်ငါကိုတဲ့ငါရှင်လို့မခေါ်ကြနဲ့အောက်တော့ငါရှင်လို့မခေါ်ကြနဲ့ငါဟာဘုရားဖြစ်လာပြီတရားဟောမယ်ဒီလိုပြောကြတော့သူတို့ကဘယ်ယုံရလိမ့်မလဲမယုံတဲ့အပြင်ဝိုင်းပြီးတော့သရော်ပြုံးကလေးတွေကြိုင်တူပြုံးကြတဲ့အောင်မယ်လေးဗျာခင်ဗျာနဲ့ဟိုတုန်းကအစင်ရခန်းအပြင်းထန်ကျင့်ကြမ်းပြီးတော့နေတုန်းကတောင်ဖျားမဖြစ်ဖ ೇನೆ အခုလိုအစအစာတွေစားတော့ပြီးတော့ဝဖြူလာတာမှဖျားဖြစ်တယ်ဆိုတာဟုတ်နိုင်ပါမလားဗျာပြောကြတာလေဒီတော့ပစ္စဝက်ကြီးတွေကအဲ့ဒါလိုဝိုင်းပြီးတော့မေးကြတယောကြတော့ဖျားကိုတော့မြတ်ကြီးကဟိုတစ်ချိန်လုံးကတင်းတို့တွေကငါဖျားအပေါ်မှာမျှော်လင့်ချက်တွေကြီးစွာနဲ့ဝေယဝိဇ္ဇာတွေပြုနေတုန်းကတောင်ငါဖျားကတင်းတို့အားရအောင်ဆိုပြီးတော့ကျေနပ်ဖွယ်ပြောခဲ့ဘူးလို့လားဒီတော့ငါဖျားမဖြစ်သေးလို့ဘာမှမပြောခဲ့သေးပါဘူးအခုဖျားစင်စစ်ဧကံဖြစ်ပြီမို့လို့ဖြစ်ပြီလို့ပြောနေတာအဲ့ဒါလိုမိတ်လိုက်တော့မှပင်စဝက်ကြီးယတိတို့ကငြိမ်းကြသွားပါတဲ့အခုတင်တို့ကိုတရားဟောမယ်လို့ဆိုပြီးတော့လာတာတရားနာကြလို့ဒီလိုမိန့်တော်မူပါတယ်အဲ့ဒီအချိန်ဟာနေမင်းကြီးကမဝင်တတ်သေးပါဘူးဒါကြောင့်မှောင်လဲမမှောင်သေးပါဘူးတရွေ့ရွေ့နဲ့လာပြီးတော့နေတာဟာနေဝင်ဖြိုးပြမဝင့်တဝင်ကလေးအချိန်ရောက်သွားကြတာဟုတ်အနောက်ဘက်တောင်တန်းကြီးကိုလှမ်းပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်နေဝင်နီကြီးကအားပြောလို့ရော့ကြပြီးတော့ဝင်လူအချိန်ပေါ့ဒီကနေ့လာပြီနေဖို့လို့အရှိလောကကိုလှမ်းပြီးတော့ကြည့်မယ်ဆိုလို့ရှိရင်လည်းလာပြီဝင်းကြီးကဝန်းဆက်ဆက်ကြီးနဲ့ရွှွှများလှည့်ပြီးကြီးလို့ကြွတက်လာတဲ့အချိန်အဲ့ဒါလိုနေမင်းကြီးရောလာမင်းကြီးရောနှစ်စင်းလုံးကိုပြိုင်းပြီးတော့မြင်နေရသေးတဲ့အချိန်မင်္ဂလာကျက်တွေရှိလာတဲ့ကြီးလာအချိန်မှာဘုရားကိုယ်တော်မြတ်ကြီးကနှုတ်တော်ကထုတ်ခေါ်ပြီးတော့ဒွေမေဘိက္ခဝေအန္တာပပစီတေနာနာတိဝိတ္တဗာအစချီတဲ့ဓမ္မစကြာဒေသနာတော်ကိုဟောတော်မူပါတယ်